talking about rain မိုးရွာခြင်းနဲ့ပတ်သက်တဲ့အသုံးတွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ခင်ဗျာစကြည့်အောင်ပါပထမဆုံး is spitting ဆိုတာမိုးပေါက်လေးကြာတာပြောတာပါမိုးပေါက်လေးကြာရုံပဲကြာတာမိုးရွာတာကိုခံစားမိတယ်ဆိုရုံပဲပေါ့နော် it's just spitting a little မိုးပေါက်လေးကြာတယ် spitting is very light rain that you can barely feel ဆိုတာအရန်ကိုဘယ်လိုပြောမလဲ light rain ဆိုမိုးကခံစားမိရုံလောက်ပဲဖြစ်နေတာမိုးပေါက်တွေကြာရုံပဲဖြစ်တာ spitting လို့ခေါ်ပါတယ်ဆက်ကြည့်အောင်ပါ it's drizzling ကတော့ခုန spitting ထက်တော့နည်းနည်းတာသွားဆိုတော့မိုးနည်းနည်းဖွဲလေးကြာမိုးဖွဲလေးကြာ drizzling is more than spitting less than raining မိုးပေါက်မိုးဖွဲလေးတွေကြာတယ်เนาะ raining တက်အဆင့်မရောက်သေးဘူးလေ drizzling ကခုန spitting ထက်တော့နည်းနည်းတာသွားပြီအဲ့ဒါကို drizzling လို့ခေါ်ပါတယ်မိုးဖွဲလေးတွေကြာနောက်တစ်ခုကကျွန်တော်တို့ it's been raining on and off all day it's been raining on and off all day on and off day ပဲအကြတော့သူကတစ်ချိန်လုံးမိုးကရွာလိုက်တိတ်နေတဲ့အချိန်ကာလတစ်ခုအတွင်းမှာရွာလိုက်တိတ်နေဖြစ်နေတာကိုခေါ်ရင်ဖြစ်ပါတယ် it's been raining on and off all day ဟုတ်ပြီနောက်တစ်ခုကကျတော့ it's pouring ဆိုတဲ့အတိတ်ပဲကြာ very heavy rain ပေါ့နော်အရန်ကိုတဲတဲဆန်ဆန်ရွာနေတဲ့မိုးကိုခေါ်တာပါ it's pouring မိုးအရန်တဲတဲဆန်ဆန်ရွာနေတယ်It's pouring rain outside ပြင်မှာမိုးအရန်တဲတဲဆန်ဆန်ရွာနေတယ်နောက်တစ်ခုကကျွန်တော်တို့ it's lashing ကလည်းခုန pouring နဲ့တူပါတယ် heavy intense rain ပေါ့နော်ရေပါပြီးတဲတဲဆန်ဆန်ရွာတယ်ပို့ပြောတာပါခုနက is pouring နဲ့အတူတူပါပဲဆက်ကြည့်အောင်ပါit's basketing down it's raining get at dawn ဒါလည်းခုန idiom အသုံးတွေဖြစ်ပါတယ် it's basketing down is raining get at dawn ဆိုတာအလော့အလုံးတဲထန်တဲ့မိုးတွေကိုခေါ်တာပါဒါတော့ကျွန်တော်တို့မိုးနဲ့ပတ်သက်ပြီးအသုံးတွေကိုလေ့လာရတာပဲဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်